MRD 4ရုပ်သံတိုင်းကြီးစုနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာ။ရန်ကုန်မြို့ထဲမှာကျမပြုလုပ်ရရှိတဲ့ပွဲခန္ဓာအမျိုးမျိုးတို့ရိုက်ကူးတင်ဆက်ပေးနေတဲ့ရန်ကုန်မြို့ငွင်းကျဲစီစဉ်ကနေကြိုဆိုလိုက်ပါရစေ။ကျွန်တော်ဒီနေ့တင်ဆက်ပေးသွားမှာဆိုလို့ရှိရင်တော့ရန်ကုန်မြို့ကျောက်ရမ်းမြို့နယ်ပန်းစရန်လမ်းမှာရှိတဲ့ Metro IT and Japanese Language Center ကနေပြီးတော့ဦးစီးကျမပြုလုပ်တဲ့ Metro Education and Event Fair ကျင်းပကြတဲ့ခန္ဓာကြောင့်ရိုက်ကူးတင်ဆက်ပေးသွားမှာဖြစ်ပါရစေ။ Metro ဆိုရင်တော့ဂျပန်နိုင်ငံမှာ IT ပညာရပ်နဲ့အသက်မွေးဝမ်းကြောင်းပြုလုပ်လိုတဲ့ကျောင်းသားအကျောင်းသူတွေအတွက်ကိုအင်တာနက်မှာအထောက်ပံ့ကောင်းတွေပေးဆွနိုင်တဲ့ကြောင်းကြောင်းပဲဖြစ်ပါရဲ့မြတ်။ဒါ့အပြင်မှာဒီနေ့ကျင်းပတဲ့ event fair ဆိုလို့ရှိရင်တော့အခုလိုမျိုးဒါ IT ပညာရှင်လောင်းတွေတော့ကိုဘယ်လိုမျိုးအထောက်ပံ့ကောင်းတွေရရှိစေနိုင်အောင်လဲဆိုတော့ပရိသတ်တွေကိုတင်ဆက်ပေးသွားအောင်ဖြစ်ပါရဲ့။ဒီတော့ပရိသတ်များအားလုံးပဲဆက်လက်ရှိသွားပေးကြပါအောင်ခင်ဗျာ။ဒီကနေ့တင်ဆက်ပေးသောမှာကတော့ Metro IDN Japanese Language Center ကနေကျင်းပပြုလုပ်တဲ့ Metro Education and Event Fair အခမ်းအနားပဲဖြစ်ပါတယ်။အခမ်းအနားကတော့ Metro IDN Japanese Language Center ရဲ့ကျောင်းလူကြီးနဲ့သက်ဆိုင်ရာဘာသာရပ်အသီးသီးတို့မှသင်တန်းနည်းပြဆရာဆရာမများဝန်ထမ်းညီကောင်မောင်မများနဲ့ဂျပန်လူမျိုးဘာသာရပ်နည်းပြဆရာဆရာမများMetro IDN Japanese Language Center နဲ့လက်တွဲပညာသင်ကြားနေကြတဲ့အပတ်စဉ်အသီးသီးမှကျောင်းသားကျောင်းသူတို့မှကျော်ရွှင်စရာအစီအစဉ်ကောင်းများဖြင့်တက်တက်ကြွကြွပါဝင်ဆင်နွှဲခဲ့ကြပါတယ်။ဒီနေ့ Metro Education and Event Fair ကိုကျင်းပပြုလုပ်တဲ့ Metro IDN Japanese Language Center ရဲ့ဒုတိယကျောင်းဝင်ကြီးဖြစ်သူဆရာဦးကျော်စိုးရဲ့ Metro School နဲ့ပတ်သက်တဲ့အကြောင်းအရာများကိုအခုလိုပြပြစုံစုံပြောကြားပေးခဲ့ပါတယ်။ကျွန်တော်တို့အနေနဲ့ကတော့ကျောင်းသားတွေ continuous assessment system နဲ့အမြဲတမ်းကို placement test တွေစစ်ပါတယ်ပြီးလို့ရှိရင်ဒါကျောင်းမဝင်ခင်မှာပြီးတဲ့အခါမှာကျွန်တော်တို့အတန်းတွေဖွဲပြီးတော့ပညာသင်ကြားမှုကိုလုပ်ဆောင်ပါတယ်အဲ့ဒီအခါမှာလည်းပဲ monthly test တွေရှိပါတယ်ပြီးလို့ရှိရင် chapter end test တွေအမြဲတမ်းစစ်ပါတယ်အဲ့ဒီ result တွေကိုလည်းပဲကျွန်တော်ဟိုဘက် college ထီကိုအစီရင်ခံပြီးတော့တိုက်ရိုက်ကြီးကြပ်နေတာပါအဲ့ဒီကြီးကြပ်နေစနစ်ကနေပြီးတော့ဒီကလေးတွေနှစ်နှစ်တာကာလပြီးတဲ့အခါမှာ metro general business college ကနေပြီးတော့အတိအမှတ်ပြုတဲ့ diploma အောင်လက်မှတ်ကိုပြည့်ရချင်းမြင်မှာဖြစ်ပါတယ်အဲ့ဒါအပြင်ကျွန်တော်တို့ target ထားတဲ့ဥစ္စာကဂျပန်နိုင်ငံကနေပြီးတော့စစ်တဲ့ national exam တစ်ခုဖြစ်တဲ့ ITPAC exam ITPC exam ပဲအောင်လက်မှတ်တွေဖြစ်တဲ့ IMP နဲ့ FE အောင်လက်မှတ်တွေရရှိအောင်ဒီနှစ်နှစ်အတွင်းမှာသင်ကြားပေးသွားတာပါဒီအောင်လက်မှတ်တွေကဆိုလို့ရှိရင်ဂျပန်နိုင်ငံမှာတော့ IT engineer တယောက်အနေနဲ့ရပ်တည်ဖို့လို့အတွက်အဓိကလိုအပ်တဲ့လိုအပ်ချက်တစ်ခုပါကျွန်တော်တို့ဒီဘက်မှာအခုလက်ရှိသင်ကြားပေးနေတဲ့အနေအထားအတွေ့အကြုံရဆိုလို့ရှိရင်မြန်မာလူငယ်လေးတွေကတကယ်တမ်းသင်ကြားပေးတယ်ဆိုလို့ရှိရင်တကယ်ဖြစ်မြောက်နိုင်တဲ့အနေအထားတွေတွေ့ရပါတယ်နောက်ပြီးတော့ကျွန်တော်တို့ဒီနှစ်နှစ်တာကာလအတွင်းမှာ ID ဘာသာရပ်အပြင်ကိုဒီနိုင်ငံတကာကုမ္ပဏီတွေမှာဝင်ရောက်ပြီးတော့ခြေဆက်ပြီးတော့အလုပ်လုပ်ကိုင်နိုင်ဖို့လို့အတွက်အဓိကတော့ဂျပန်နိုင်ငံကုမ္ပဏီတွေမှာလည်းခြေဆက်အလုပ်လုပ်ကိုင်နိုင်ဖို့လို့အတွက်ကိုကျွန်တော်တို့ဂျပန်ဘာသာကိုလည်းပဲနှစ်နှစ်တာကာလဖက်လုံးအခမဲ့တွဲပြီးသင်ကြားပေးပါတယ်ဆိုတော့ဂျပန်စာအပိုင်းမှာလည်းပဲဂျပန်လူမျိုးဆရာတွေနဲ့ဗမာလူမျိုးဆရာတွေတွဲဖက်ပြီးတော့သင်ကြားပေးတဲ့စနစ်ကိုကျင့်သုံးတဲ့အတွက်ကြောင့်မလို့ကလေးတွေတက်မြောက်မှုနှုံနာတွေလည်းမြန်ပါတယ်နောက်ပြီးတော့အဲ့ဒီအတိုင်းကျွန်တော်တို့ကဒီ Japanese culture Japanese manner တွေပါတွဲဖက်သင်ကြားပေးပါတယ်ပြီးလို့ရှိရင်ကလေးတွေလုပ်ငန်းဝင်ဝင်ရောက်နိုင်ဖို့လို့တော့လည်းအဆင်ပြေအောင်ဒီနှစ်နှစ်တာ curriculum အတွင်းမှာကသူတို့ interview ဖြေပုံပြင်ပြီး presentation လုပ်ပုံလုပ်ပြီးနောက်ဆက်ကျွန်တော်တို့တွဲဖက်ပြီးတော့လေ့ကျင့်ပေးသွားနေပါတယ်ကျွန်တော်တို့အကြောင်းမှာနှစ်နှစ်တာကာလကိုလိုင်အောင်မြှုပ်နှံပြီးတော့အကြောင်းလိုက်အောင်တက်ရောက်မှာဆိုလို့ရှိရင်တကယ်ကို IT engineer ကောင်းတက်ရောက်ဖြစ်နိုင်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့အကြောင်းကလည်းအမြဲတမ်းဒီကျောင်းကိုလာရောက်ဖို့ဟို welcome မှာကြိုဆိုလေးရှိပါတယ်ဆိုတဲ့အကြောင်းလေးကိုစကားပါပါရစေဟုတ်ကဲ့ဆက်လက်ပြီး education event fair အစီအစဉ်များကိုကျင်းပ